ါရှင်ဒီကနေ့အတွက်နေ့စဉ်သတင်းတွေကိုတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ပြည်ပရောက်လူသားနဲ့တင်မောသားတွေအခွန်ကင်းရှင်းကြောင်းထောက်ခံချက်တင်ပြနိုင်မှာနိုင်ငံကူးလက်မှတ်တက်တန်းတိုးပေးမယ်ဆိုတဲ့သတင်းကိုရီးယားကိုပထမဆုံးအမျိုးသမီးလုပ်သားဆေးလုပ်မယ်ဆိုတဲ့သတင်းအစရှိရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရရှင်။ဦးဆုံးသတင်းတစ်ပုတ်အနေနဲ့တိပါရောက်လုပ်သားနဲ့တင်မောသားတွေအခွန်ကင်းရှင်းကြောင်းထောက်ခံချက်တင်ပြနိုင်မှာနိုင်ငံကိုလက်မှတ်တက်တန်းတိုးပေးမယ်ဆိုတဲ့သတင်းမှာတိပါရောက်ရွှေပြောင်းလုပ်သားတွေကိုင်းဆောင်တဲ့ Passport for Job PG နဲ့တင်မောသားတွေအတွက်ထုတ်ပေးထားတဲ့ Passport for Seamen PS တက်ဆောင်ထားသူရဲ့အနေနဲ့စာအုပ်တက်တန်းကိုမှာကအခွန်ကင်းရှင်းကြောင်းထောက်ခံချက်တင်ပြနိုင်မှာသာဆက်လက်တက်တန်းတိုးပေးမှာဖြစ်ကြောင်းမြန်မာနိုင်ငံကလက်မှတ်ထုတ်ပေးအဖွဲ့ထံကနေသိရပါတယ်။ Passport for Job PG နဲ့ Passport for Seamen နိုင်ငံကလက်မှတ်အမျိုးအစားတွေအတွက်တက်တန်းတိုးလာရောက်လျှောက်ထားတဲ့အခါမှာစီမံကိန်းနဲ့ဗန်ဒိုင်းဝင်ကြီးဌာနပြည်ရင်းအခွန်များဦးစီးဌာနကထုတ်ပေးတဲ့အခွန်ကင်းရှင်းကြောင်းထောက်ခံချက်တင်ပြနိုင်မှာသာတက်တန်းတိုးပေးခြင်းလုပ်ငန်းကိုဆက်လက်လုပ်ဆောင်ပေးသားမှာဖြစ်ကြောင်းကိုအောက်တိုဘာ16ရက်ကထုတ်ပြန်ထားဖြစ်ပါတယ်။ဒါကြောင့် PJ နဲ့ PS ကိုင်ဆောင်ထားသူတွေအနေနဲ့စာအုပ်တက်တန်းတိုးမြင့်ရလာရောက်ပါကပြည်ရင်းအခွန်များဦးစီးဌာနကထုတ်ပေးတဲ့အခွန်ကင်းရှင်းကြောင်းထောက်ခံချက်တပါးရေးယူဆောင်လာဖို့ကြိုတင်အသိပေးထားတယ်လို့သတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကိုရီးယားကိုပထမဆုံးအမျိုးသမီးလုပ်သားဆေးလွတ်မယ်ဆိုတဲ့သတင်းမှာယခုအော်တိုဘာလအတွင်းကိုရီးယားကိုယာသည်လုပ်သားဆေးလွတ်သွားမှာဖြစ်ပြီးတော့ရင်းမှာပထမဆုံးအမျိုးသမီးယာသည်လုပ်သားတွေလည်းပါဝင်မှာဖြစ်ကြောင်းအစိုးရပြည်ပအလုပ်ကအေဂျင်စီကနေသိရဖြစ်ပါတယ်အဆိုပါယာသည်လုပ်သားတွေတရားဝင်ဆေးလွတ်ဖို့နှစ်နိုင်ငံသဘောတူညီမှုရရှိထားပြီးဖြစ်ပြီးမိန်းကလေးတွေကိုဦးစားပေးခေါ်သွားမှာဖြစ်တယ်လို့သိရပါတယ်ရှားဒီလုံသားလုံကင်ကိုအတွက်ခေါ်ယူတဲ့လုံငန်းအမျိုးအစားတွေကတော့စိုက်ပျိုးရေး၊ဝင်းညူရေးနဲ့ကုန်ထုတ်လုပ်ငန်းတို့ဖြစ်တယ်လို့သိရပါတယ်။ဒါကပထမဦးဆုံးဆန်းပြီးတော့ဆေးလွတ်တဲ့သဘောပါ။ပထမဦးဆုံးတွားရောက်အလုပ်လုပ်ကင်သူတွေအတွက် EA Visa အမျိုးအစားကိုထုတ်ပေးသွားမှာဖြစ်ပါတယ်။ဒါက၈လအလုပ်လုပ်၃လနာစနေနေ့ပေါ့။၈လအလုပ်လုပ်ပြီးလို့အရွယ်ပြန်ရင် overstay နဲ့အရေးယူသွားမယ်။ Visa ပိတ်သိမ်းမယ်လို့အစိုးရပြည်ပအလုပ်ကင်အေဂျင်စီကတောင်းရှိသူတို့ကပြောပါတယ်။ကိုရီးယားနိုင်ငံကိုတွားရောက်အလုပ်လုပ်ကင်ဖို့အတွက်ကိုရီးယားလူမျိုးတွေကိုရိုက်တူတွေးစစ်ဆေးမှဖြစ်ပြီးအင်တာဗျူးအောင်မြင်မှာကသတ်မှတ်ထားတဲ့စည်းကမ်းတွေမှာစေစစ်တာမျက်စိနဲ့အခြားသောစစ်ဆေးမှုတွေဖြစ်တဲ့တိုးလှဲတွင်းစဉ်လက်နှင့်စည်းစင်းတွေကိုပြုလုပ်သွားမှဖြစ်တယ်လို့သတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကိုလာအတွင်း point PS နေတိုင်းနေစည်းကမ်းဖောက်ပြန်မှုအမှုပေါင်း 18,000 ကျော်ရှိရဲဆိုတဲ့သတင်းမှာ2023ခုနှစ်ဇန်နဝါရီတရက်ကနေစက်တင်ဘာ30ရက်အထိ6လအတွင်း point PS ရေလိုင်းတွေရဲ့စီကံဖောက်ပြန်မှုအမှုပေါင်း 18,545 ခုရှိရဲ့လို့ WRDC ကနေသိရပါတယ်။အဆိုပါစီကံဖောက်ပြန်မှုတွေအရေးယူမှုပြုလုပ်ရမှာမှတ်သားဖမ်းဆီးမှုနဲ့အမှု 18,188 ခုကအများဆုံးဖြစ်တယ်လို့သိရပါတယ်။အရေးယူဆောင်ရွက်ရမှာပထမအချိန်မှာဓာတ်ငွေဆောင်မှာဖြစ်ပြီးတော့သုံးချိန်ညောင်ကျူးလုံးမှာကရှင်တိုင်းကနေရာသက်ပံထုတ်ပေးတဲ့အထည်ကိုအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ control center ကနေ CCTV နဲ့မှတ်သားဖမ်းဆီးမှု 18,188 မှု၊တိုင်ကြားမှု 669 မှု၊ Facebook အမှု 6 မှု၊မိနီဖြန်ပေါင်းမှု 1,932 မှု၊တက်မတ်ကီလိုမီတာထက်ကျော်လွန်မောင်းနှင်မှု 1,800 မှု၊တက်မတ်လမ်းကြောင်းအတိုင်းမောင်းနှင်မှု 89 မှုမစိမစိမောင်းနှင်မှု 166 မှုအခြားမှု 995 မှုရန်သားချိန်ကြာမြင့်မှု 182 မှုရင်းတစည်းနဲ့တစည်းရှင်းပြရင်ကြော်တက်မောင်းနှင်မှု 936 မှုမချိမငန်ပြောဆိုမှု 4 မှုစုစုပေါင်း 18,545 မှုဖြစ်ပြီးတော့ရင်းအမှုတွေအနက်အမှု 3,513 မှုကိုမော်တော်ယာဉ်အန်ရဲကင်းရှင်းရေးဥပဒေပုံမှန် 96 နဲ့အရေးယူထားပြီးဖြစ်တယ်လို့သိရပါတယ်လရှိမှာရန်ကုန်မြို့အတွင်းမှာ 5PS ရေလိုင်း 132 လိုင်းရေစီးရေ 3,494 စီးနဲ့ခရီးသည် 1.5 သန်းခန့်ကိုနေ့စဉ်ဝန်ဆောင်မှုပေးနေရဖြစ်တယ်လို့သတင်းရရှိပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့သတင်းချုပ်မီပုံးနေအယောင်းဝယ်တွက်နေရဆိုတဲ့သတင်းပါရှင်။သတင်းချုပ်ကာလအတွက်မြမရိုးရမီပုံးနေအယောင်းဝယ်တွက်နေရလို့ရုံတိုင်းဒေသကြီးကျင်းနေတိုင်းမြို့နယ်ကရိုးရမီပုံးနေကလေးကစားစရာပြုလုပ်ရောင်းချသူတွေရဲ့ကြော်ကြားချက်အရာသိရပါတယ်။အရင်နှစ်တွေကတော့ကလေးကစားစရာအယုတ်တွေကတတိယပကျိုးခင်ကလေးကအယောင်းရပေမဲ့ဒီနှစ်မှာတော့မိဘုံတွေကပို့ပြီးတော့အယောင်းဝယ်တနေရဲ့လို့ရိုးရမိဘုံနဲ့ကလေးကစားစရာပြုလို့ရောင်းချသူတို့ကပြောပါတယ်ဈေးနှုန်းတွေကတော့ကလေးကစားစရာမိဘုံလက်တွန်းလှဲတွေကတစ်ခ
ခုကို7000ကနေပြီးတော့အကျပ်3000လို့မိဘုံတွေကတော့တစ်ခုကို7000ကနေပြီးတော့7000ဝန်းကျင်လောက်အထိရှိရလို့ဆိုပါတယ်လရှိမှာတော့ဈေးတက်တာတွေမရှိသေးပဲနဲ့တည်ကျုပ်ပွဲတော်နာနီးမှဝယ်လိုအပ်နေတဲ့အချိန်ဈေးကစားတာတွေရှိနိုင်တယ်လို့လဲဆိုပါတယ်မိဘုံတွေကိုအိမ်ထဲမှာအလားထွန်းဖို့အပြင်ကုမ္ပဏီတွေဟိုတယ်တွေနဲ့စူပါမားကတ်တွေကလည်းအများအပြားဝယ်ယူနေကြတယ်လို့တည်ရရှိပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်နေ့စဉ်တည်အစီအစဉ်ကိုတော့ဒီမှာပဲညှနာချင်ပါတယ်ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်